အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာတွိဆက်ကရဲ့ကြာညီနောင်ကြားပြူတိုင်းအပိုင်းနှစ်ကိုတင်ဆက်ပေးလိုက်ပါရရှင်။ကြာညီနောင်ရွာအပါဝင်ကတူးကနန်းဒေသတဝိုက်မှာနေထိုင်ကြတဲ့လူတွေဟာမိုင်းတုံတောင်မှန်ကင်းတောင်အပါဝင်ထိုနေရာတဝိုက်မှာရှိတဲ့တောင်မြင့်ကြီးတွေကိုအမိပြုတ်ကနေထိုင်ကြလေရယ်။ထိုတောင်ကြီးများမှာ၎င်းတို့ရဲ့ဝမ်းစာအုပ်များပဲဖြစ်ကြလေရယ်။တောတိဆန်မျိုးစုံတို့ကိုဖမ်းဆီးနိုင်တဲ့ကဲ့သို့ရွှေဆက်ကြောက်ချင်တဲ့စားရဲတယံဇာတပစ္စည်းတွေလည်းရှာဖွေနိုင်ကြရယ်။ဒါအပြင်ဂမုံမျိုးနွယ်တွေပြင်တိတ်တိတ်ရှိတဲ့ဈေးပင်ဂမုံပင်တို့ကိုလည်းရှာဖွေနိုင်ကြလေရယ်။ထိုဒေသတွင်းမှာရှိတဲ့တောင်တွေဟာ၎င်းတို့ဝမ်းစာအုပ်တွေဆိုရင်လည်းမမားပဲ။တောင်မြင့်ကြီးပေါင်းမြောင်များစွာတို့ဝိုင်းရံထားတဲ့အနက်ပေပေါင်း 9355 ပေမြင့်နဲ့မိုင်းတုံတောင်ကြီးမှာထိုနေရာတိုင်းမှာရှိတဲ့တောင်တွေအနက်အမြင့်ဆုံးတောင်ဖြစ်လေတယ်။မှန်ကင်းတောင်မှာပေပေါင်း 3,156 ပေသာရှိတယ်။ထိုတောင်မြင့်ကြီးတွေမှာကြာညီနောင်ရွာရဲ့အရှိတ်ဘက်နဲ့အရှိတ်မြောင်ရွံ့ရွံ့ဘက်မှာရှိကြလေတယ်။ကြာညီနောင်ရွာရဲ့မြောက်ဘက်မှာရှင်လျက်သားတူးထားတဲ့ရေကန်ဟောင်းနှလုံးရှိတယ်။တိမ်ကုန်းနေပြီဖြစ်လို့ကန်ထဲမှာရေလည်းမရှိ၊ကြာလည်းမရှိ။ကန်ပေါင်ပေါ်မှာလည်းခြုံရွယ်ပေပေါင်းတွေထူရက်စွာပေါက်ရောက်နေလို့လူသွားရွေပဲမရပဲထိုကန်နှကန်ရဲ့အရှိတ်ဘက်မှာကြောက်သားတွေနဲ့ပြုတ်လုထားတဲ့အုတ်ခုပြက်နှလုံးရှိတယ်။အုတ်ခုတစ်လုံးပေါ်မှာကြားရုပ်ရှိပြီးကြံတစ်လုံးပေါ်မှာတော့ကင်နီယာရုပ်ရှိတယ်။နှစ်ပေါင်းများစွာကြာမြင့်ခဲ့ပြီဖြစ်တာကြောင့်ထုလုထားတဲ့ရုပ်နှုံမှာချိုးရင်းပြက်စီးနေပြီဖြစ်တော့လဲပုံမှန်သဏ္ဍာန်ကိုကြည့်ုံနဲ့ဘလို့သရဝါဖြစ်တာကိုတော့သိနိုင်သေးတယ်။ထိုရေကန်အောင်နောက်ခုနဲ့အုတ်ခုနှစ်ခုရှိတဲ့နေရာတစ်ဝိုက်မှာမှန်ကင်းတောင်နှစ်ပေါင်းစင်နဲ့တောင်ကျင်နဲ့နေပြီးတတော်ကြီးတွေခြုံနယ်ပေပေါင်းတွေထူထပ်စွာပိတ်စည်းနေတဲ့နေရာလေးဖြစ်တယ်။ထိုနေရာတဝိုက်မှာလူနေထိုင်တဲ့ရွာတွေမရှိကြပဲ။အနည်းဆုံးရှိတဲ့ကြာညီနောင်ရွာပင်နှစ်မိုင်သုံးမှန်ခန့်ဝေးလေတယ်။ထိုနေရာတဝိုက်မှာရွာမရှိခြင်းကမနေဝင်တာကြောင့်ဖြစ်တယ်။ညချေရောက်လာလျင်ထိုနေရာတဝိုက်မှာအိုးစီတီးသန့်လို့အတန်တွေကြားရလေတယ်။တခါတရံလဲအရာဝင်းဝင်းနဲ့ကောင်းကင်ကိုပြတ်တက်နေတာတွေ့ရလို့ရှေ့မီနောက်မီလူကြီးသမားတွေကိုမေးကြည့်တဲ့အခါအဲ့ဒီနေရာကတာမန်မဟုတ်ဘူးကြာညီနောင်ကြာပြူတိုင်းရှိတဲ့နေရာပဲကြာညီနောင်ကြာပြူတိုင်းဆိုတာဘာကြောင့်ခေါ်တာလဲအပါဆက်စုကျင်သူချိုအားမေးတဲ့အခါထိုလူကြီးကလည်းကြားဘူးသမျှမှတ်သားထားမိသမျှတွေကိုပြန်ပြောလေတယ်ရှေးတုန်းကဒီနယ်ကိုအုပ်ဆိုးတာကြာပြူမင်းကအောင်ကျော်ပဲသူ့တော့ဒီရေကန်နားမှာမြုပ်နှံထားတယ်ကြာရုပ်ရှိတဲ့ကူကသူ့ရဲ့ကူလို့ပြောကြတယ်ဒါဖြင့်ဒီဘက်ငှက်ရုပ်လိုလိုရှိတာဘာတူကူလဲငှက်ရုပ်မဟုတ်ပါဘူးကိန်းနေရာရုပ်ပါနှစ်ပေါင်းကြာတော့ပျက်စီးသွားလို့ငှက်လိုလိုဖြစ်နေတာကိန်းနေရာမင်းသမီးစောမယ်လားရဲ့ကူပါစက်ပြောပါဦးအဖာသူတို့နှစ်ယောက်သေးတော့မြေတော်သားတော်တွေကဒီနေရာမှာအုတ်ဂူလုပ်ပြီးထားတယ်အုတ်ဂူလုပ်ဖို့မြေတူးတဲ့နေရာမှာကန်ကြီးနှကန်ကိုလည်းပြုတ်လုထားကြတယ်ရှေးကတော့ဘရုံမာဂျာပန်တွင်နဲ့တင့်တယ်လေတော့ကြာညီနောင်ကန်လို့ခေါ်ကြတယ်ဟုတ်ကဲ့ကြာပြူမင်းကိုမြုပ်တော့ရွှေငွေယရနာတွေပါထည့်ပြီးမြုပ်နှံပေးကြတယ်ဒါကြောင့်အဲ့ဒီနေရာမှာယရနာတိုက်ကြီးလို့ဖြစ်နေခဲ့တာပဲနောက်ထပ်ညာဘက်တွေမှာအိုးစီတန်တွေကြားရတာကောင်းကင်မှာအယောင်တွင်းဝင်တဲ့လင်ပတ်နေတာတွေကဘာတွေလဲအပါဒါကဒီလိုကွာကြာပြူမင်းရဲ့တားတော်ငယ်ဆုံးတိုဟုံဘွားမှာတားတော်တိုဒီဘွားဆိုတာရှိတယ်သူတို့မှာဘိုးတော်ဦးတည်မင်းအမွေပေးလိုက်တယ်လူတော်ရမနှောမရအိုးစီနဲ့ဓားဆက်ကြရှိကြတယ်နောက်ပိုင်းသူတို့မရှိတော့ဓားဆက်ကြနဲ့မနှောမရအိုးစီကိုအဲ့ဒီမှာတူဝဲထားခဲ့ပုံရတယ်ထို့သောပြောပြလေတယ်နောက်ပိုင်းကာလာရောက်တော့ယရနာပစ္စည်းရှာဖွေသူတွေရောက်လာပြီးရှာဖွေကြတယ်ထိုနေရာမှာရှိတဲ့ရွှေငွေယရနာတွေကိုစောက်ရှောက်ပေးနေရတယ်တရေလေးကောင်လက်ချက်နဲ့တေသူကတေပြေးသူဟာပြေးရလေတယ်ထိုတရေလေးကောင်မှာယရနာပစ္စည်းတွေမြုပ်နှံစင်ကပဲပစ္စည်းမြုပ်ပေးတဲ့လူယုံလေးယောက်ကိုတတ်ပြီးတော့၎င်းကုခန္ဓာအစိပ်ပိုင်းတွေကိုပိုက်တင်မြုပ်နှံပြီးစီးတားထားတာကြောင့်မကျွတ်မလွတ်တဲ့ဘဝနဲ့စောင့်ကြနေရခြင်းဖြစ်တယ်တနေ့တော့ရဲတကာလှည့်ပြီးတိုက်တူးနေတဲ့တိုက်ဆရာတယောက်နဲ့တပည့်လေးယောက်တို့ထိုနေရာကိုရောက်လာကြတယ်ကြာညီနောင်ကြားပြူတိုက်ကိုတူးဖို့ရန်လာကြခြင်းဖြစ်ပေတယ်ဆရာကြီးမှာပျောကနဲ့ပရာလောကသားတွေကိုအတော်ပင်နိုင်နင်းသူဖြစ်လို့
name ji re tai ji re o pho kae daw le an ye da song tia ma twi ya be shi ni tu phit de tho nya yauk daw lan pya be de de ta kan nya ko le kho re ywa kan nya yauk ga ma lai lu ra chao ma la aw pyo so bi kho la ro pa la ja re sia ji cha nyin naw tai ma sao ni re ta ye li gaung a taw chan de a ri nya twa re tu ra o tat pya ja re ma chauk ba ne kwa sia ti yauk lo pa ni ma be nga ga ta ye so yin chin ne the bi a myae mwe thar de lu wa nga sia ne twe yin ta ye li gaung ne ma ga wo di nya ma shi shi ta mya ta ye re a long pye si ya me tho tho pyo so bi de naw a ri nya o twa ga tai tu yan pye sin ja re tu ro pye sin ni de chein ga nya u bai chein phit de sia ji a pa wen lu khun ne yauk to wa si mya ya sa ban mya ka yan thar de twe ma ni ja re ga ro pwe ma phyaung nai mwe dai ne thon bi tai tu ya ma a tong pyu de ရနာဒီပါအင်းချက်ပေါ်မှာလဲမိရိုင်ရိုင်ထွန်းလိုက်ရတရေလေးကောင်ထွက်လာတယ်ထိုတရေလေးကောင်မှာကြာညီနောင်ကြားပြူတိုက်ကိုစောက်ရှောက်ပေးနေရတဲ့တရေတွေဖြစ်တယ်ဘယ်သူတွေလဲငါတို့ကဒီနေရာကိုစောက်ရှောက်ပေးနေတဲ့သူတွေပဲဒါဖြင့်ကြားပြူတိုက်ကိုဖွင့်ပေးပါမဖွင့်နိုင်ဘူးငါတို့ကဖွင့်ပေးဖို့တာဝန်မရှိဘူးဆောင်းလျှောက်ပေးရမယ်တာဝန်ပဲရှိတယ်။ဒါဖြင့်ဒီနေရာဖယ်ရှားပြီတော့ထို့သောပြောတော်လဲတရေလေးယောက်ကရံမြဲတိုင်းရက်နေတယ်။ထို့သောစီတာထားတဲ့နေရာရောက်တဲ့အထိတော့မလာဝင်ကြပဲ။တိုက်ဆရာကလည်းတရေလေးယောက်ကိုဂယုမဆိုင်တော့ပဲတိုက်ရှိရာနေရာကိုသိရှိနိုင်ရန်စ조사နေလေတယ်။ဆရာကြီးတရေလေးကောင်ကမတော်ပဲငုတ်တို့ထိုင်နေကြတယ်။ထိုင်ပလိစီသူတို့တာဝန်သူတို့လုပ်တာပဲ။တရှိရနေအောင်သိရပြီလားတပည့်ဖြစ်သူကတိုးတိုးမေးပြန်တယ်တရေလေးကောင်ကြောပိပိထိုင်နေတဲ့နေရာကဥစ္စာရှိတဲ့နေရာပဲဖြစ်မှာပေါ့ထို့သူပြောလို့ကြိလိုက်လေရာတရေလေးကောင်ကထိုင်ခြင်းတလို့ထိုင်နေခြင်းမျိုးမဟုတ်ပဲအရှိနောက်တောင်မြောင်အနေထားမျိုးနဲ့တကောင်နဲ့တကောင်ကြောပိကစောင်းကြောက်ထိုင်နေခြင်းဖြစ်တယ်ဆရာကနီးမျိုးမျိုးနဲ့နှင်ထုတ်တော်လဲပျောက်လဲမသွားထွက်ပြေးသွားခြင်းလဲမပြုရှိနေတဲ့တရေကတစက်ကလေးမှကြောက်ရွံ့တဲ့အမူအရာပုံစံမျိုးမရှိပဲမျက်လုံးပြူးကြီးတွေနဲ့သူတို့ပြုသမျှကိုထိုင်ကြည့်နေလေတဲ့ဆရာကြီးဟိုတေးကကျွန်တော်တို့ကိုမျက်ချင်မပြတ်ကြည့်နေတယ်ပျောက်သွားအောင်လုပ်လို့မရဘူးလားဒီတေးရဲတွေဟာတခြားတေးရဲတွေနဲ့မတူဘူးဒီနေရာမှာသူတို့နဲ့သက်ဆိုင်တဲ့ပစ္စည်းတွေရှိနေတဲ့ပုံပဲဒါကြောင့်ဘလောက်ပဲနေထုံတုံမတော်ပဲပေကက်နေကြတာဒါဖြင့်ဘလို့လုံးကြမလဲနေပလိစီကွာကြာရင်ဒင်းတို့မနေနိုင်ပါဘူးအင်းချက်ဘွားထွန်းထားတဲ့မိငိမ့်တာနဲ့ဒင်းတို့ပြေးရမှာပါဆရာကြီးကမိတွထားတဲ့အင်းချက်ရှိမှထိုင်ပြီးဂါထာမန္တန်တွေကိုသာတွင်တွင်ရွတ်နေလေတယ်။အတန်ကြာတော့အင်းချက်ပေါ်မှာထွန်းထားတဲ့မီးတိုင်မှာကုံသွားလေတယ်။မီးရောင်မရှိလို့ပဝင်းချင်တဝိုင်းမှာမှောင်သွားလေတယ်။ကြည့်လိုက်တော့တရေလေးကောင်ကိုမတွေ့ရတော့ပဲ။ဒါကြောင့်တော်ဝင်အရှိသွားကြတယ်။ထိုခိုက်မှာပဲတော်ရင်းနဲ့မှကြားဟိန်တန်တွေကြားလာရတယ်။သူတို့နေရာနဲ့မင်းမွေးမှလည်းကြားပြူကြီးတကောင်ရောက်လာတယ်။ကြားပြူကြီးဟာခေါတို့ခေါပြန်ရှောက်နေရင်မှသူတို့ရှိရာနေရာကိုကြည့်နေတယ်။ပြီးတော့ကြားပြူကြီးဟာကြေလောင်စွာတစ်ချက်ဟိမ့်လိုက်ရာတော်ထဲမှကြားတွေထွက်လာလေတော့တယ်။ထိုကြားများမှာနာနာဘဝကြားတွေမဟုတ်ညာချိန်တောနဲ့ထဲမှလှည့်လည်သွားလာနေကြတဲ့တောကောင်ကြီးတွေပင်ဖြစ်တယ်။တောကောင်ကြီးတွေဟာသူတို့ပပလဲနေရာတွေကနေထွက်လာကြခြင်းဖြစ်တယ်။ထိုအခြေအနေကိုမြင်တော့ပရာလောကသားတွေကသာဖေရှားနိုင်စွမ်းရှိတဲ့တိုက်ဆီယာမှာမျက်လုံးပြူးသွားလေတော့တယ်။သူ့ထံမှာတရေသပတ်တွေကိုသာပြေးစီတဲ့ဂါထာမန္တန်တွေရှိပြီးကြားတွေကိုနှင်ထုတ်တဲ့ဂါထာမျိုးကမရှိပဲ။တိုက်တူးရင်နဲ့ထိုကဲ့သို့ကြားတွေရောက်လာတဲ့အခါမျိုးနဲ့လည်းမကြုံဘူးသေးပဲ။ထိုခိုက်မှာပဲတဏျာကအိုးစီတည်တဲ့ကဲ့သို့အတန်တွေထွက်ပေါ်လာလေတယ်။အိုးစီတန်ကအတော်ကြောင်ထွက်ပေါ်နေပြီးမှပြန်လဲတိတ်ဆိတ်သွားတယ်။အိုးစီတန်တိတ်ဆိတ်သွားတာနဲ့အမောင်ထဲမှာဝင်းလက်တဲ့အရာတခုဟာပြန်ဝဲထွက်လာတယ်။အချားတော့မဟုတ်ဓားဆက်ကြပင်ဖြစ်တယ်။ဓားဆက်ကြကထိုနေရာရောက်လာတာနဲ့ကာထားတဲ့ရာဇမတ်တွေနဲ့တားဆီးထားတဲ့စီချိုးတွေကိုခုတ်ဖြတ်ဖယ်ရှားပစ်လိုက်နေတယ်။စီပောက်သွားတာနဲ့တပြိုင်တည်းမနီးမွေးမှရောက်နေတဲ့ကိုးတော်ကြားကြီးတွေကဝေါကနဲ့ခုံအုပ်လာလေတော့တယ်။ဘလူးတပတ်တရေဆရာတို့ကသာတားဆီးနိုင်တဲ့ဂါထာမန္တန်တို့ကလည်းမတတ်နိုင်တော့ပဲ။တောကောင်ကြီးတွေခုံဝဲလာတာနဲ့ကြောက်လန့်တကြားထွက်ပြေးချရလေတယ်။တိုးတော်လဲအချို့မှမလွတ်တော့ပဲတောကောင်ကြီးရဲ့ပါဇက်ထဲမှာပါသွားကြတယ်။တချို့လဲကြားခိုက်မခံရလို့ရွာဘက်ကိုပြန်ပြေးကြရတယ်။ထို့
ထိုကဲ့သို့ပြင်းနေသူရဲ့နောက်ကိုတဝီဝီနဲ့လိုက်လာတယ်။ဒါဆက်ကြကခုတ်သက်သွားလေတော့တယ်။နောက်ဆုံးတိုက်စီယာနဲ့တပည့်၄ယောက်တို့အပြင်လမ်းပြလိုက်သွားတဲ့ရွာသား၂ယောက်ပါတေဆုံးကြရလေတယ်။နောက်တနေ့နံနက်ပိုင်းမှာတောင်ယာကိုအလုသွားကြတဲ့သူအချို့ကလေခွက်တွေနဲ့တောဆက်မှာတေဆုံးနေတယ်။အလောင်းချို့ကိုသာတွေ့ရပြီးအချို့ကိုတော့မတွေ့ရတော့ဘူး။ထိုသတင်းကိုကြားတော့ရွာလူကြီးနဲ့ရွာသားတွေရောက်လာပြီးအလောင်းတွေကိုတင်းချမ်းအောင်တည်သွားကမြုံနံပေးကြရတယ်။ရွာလူကြီးတယောက်ကတော့တိုက်စီယာတွေပဲဖြစ်မှာပေါ့မလုတဲ့နဲ့အလုတ်တွေလုတော့မဖြစ်တဲ့နာတွေဖြစ်ကြရတာပေါ့။ကြာညူနောက်ကြာပြူတိုက်ဆိုတာတိတ်တိတ်ရှိတဲ့ကြာပြူမဲစောက်ရှောက်ပေးနေတယ်ဆိုတာမှမသိကြပဲ။ထို့သူမှတ်ချက်ချလေတယ်။ထိုနယ်ကြောမှာတော့တိုက်စီယာတွေကြားခိုက်ခံရတဲ့အကြောင်းမှာပြောမဆိုနိုင်အောင်ဖြစ်ခဲ့ကြရလေတော့တယ်။အချိန်ကာလမှာမိုးကုံဆောင်ရသည့်ကူးပြောင်းခါစားအချိန်မျိုးဖြစ်တယ်။မိုးမကုံသေးတာကြောင့်မိုးကလည်းရွာနေသေးတယ်။ဆောင်ရသည့်ရောက်တော့မှဖြစ်တာကြောင့်မိုးကင်းတဲ့အချိန်တွေမှာနှင်းမုံနှင်းပွဲအချို့လည်းကြစင်းစားပြုတ်နေတဲ့အချိန်ဖြစ်တယ်။ထိုအချိန်ကာလရောက်လာပြီဆိုရင်တော်ရဲမှဘဒူလိုက်ကြတဲ့သူတွေအတွက်ရာသီကောင်းအချိန်ခါကောင်းရောက်လာသည်ပဲဖြစ်တော့တယ်။ဘဒူဖွတ်တဲ့အလုံမှာပြားဖွတ်တဲ့အလုံနဲ့သဘောတဘာဝတူတော့လေရာသီအချိန်နဲ့လုပ်ငန်းချင်းတော့မတူလာပဲ။နှစ်မျိုးစလုံးသက်ဆွဆံများနဲ့အနေရများလာတဲ့လုပ်ပင်ဖြစ်တယ်။ဒါကြောင့်တော်ရုံမုတ်ဆိုးများမလုံးဝင်ကြပဲ။ဘဒူချင်းနဲ့ကိုခြေချုံဝင်သွားပါကလူမဆိုးထားနဲ့စင်ကဲတူသောတတော်ဝပဲခြေတော့ပြန်နှုတ်လိုက်ပါကအသားမရှိတော့ပဲအယိုးပေါ်နေတာကိုတွေ့ရမယ်။တချို့ဘဒူချင်းတွေမှာမြေအောက်မှာလှိုင်ကောင်းကြီးတစ်ဖွဲရှိနေလို့လူဖြစ်ဖြစ်တလိဆန်ဖြစ်ဖြစ်ကြွကြသွားပါကပြန်တက်နိုင်ရန်မလွယ်တော့ပဲ။ဘဒူကောင်တွေဝိုင်းအုပ်ကပ်ဖြတ်စားတော့ကြလို့အချိန်နှဲငယ်တွင်မှာအယိုးတခြားအသားတခြားဖြစ်သွားရပြီမယ်။ပြားသရွာတွေဟာလူကိုတုတ်တော်လဲကတ်ဖြတ်စားတော့ခြင်းမရှိပဲ။အစိမ့်နဲ့ထိုးတာကြောင့်သာတည်ကြည်ပျက်စီးကြရခြင်းဖြစ်တယ်။ဘဒူကောင်ကအစိမ့်နဲ့ထိုးတဲ့အပြင်ကတ်ဖြတ်စားတော့လို့တည်ကြရတယ်။ပုံသဏ္ဍာန်မှာပြားနဲ့ဆင်တော်လဲအတောင်ပါရာကလွဲပြီးအားလုံးတော့မတူပဲ။အဆွဲထက်တဲ့ခါကျင်ဒီပရွက်နေကြီးများနဲ့ပို့တူးလေတယ်။ဘဒူကောင်တွေကပြားကောင်ကဲ့သို့အမျိုးအစားခွဲခြားထားသေးတယ်။ပဒူနဲ့ပဒူနေစွဲပဒူဆုံးပဒူဟူ၍လေးမျိုးရှိတယ်။ပဒူနဲ့မှာစာပါချုံနဲ့စာဝါဟူပြီးနှစ်မျိုးခွဲထားပြီးမြေအောင်ပဒူအမျိုးအစားဖြစ်တယ်။ပဒူနေမှာပဒူနဲ့လောက်အရွယ်စားမကြီးတော့လဲမြေရင်းအောင်တဲ့အမျိုးအစားဖြစ်တယ်။စွဲပဒူမှာပဒူပနီဘိုင်းတောင်ပြောင်များရှိကြတယ်။ဆုံးပဒူမှာနေဘက်မှာအိပ်ပြီးညာဘက်ခြေမှာထွက်ပြီးအစာရှာလေးရှိတယ်။မြေရင်းအောင်တဲ့ပဒူနဲ့ပဒူနေတို့မှာမြေရင်းထဲမှာကျင်းဖွဲ့ပြီးနေကြပြီးအစိအပြင်းဆုံးနဲ့အန္တရာယ်ကြီးဆုံးသတ္တဝါတွေဖြစ်ကြတယ်။ဘဒူလိုက်သူတွေဟာမြေစာကျစ်တွေကိုကြည့်ပြီးသိရတယ်။မြေမျက်နှာပြင်ပေါ်မှာမြေစာကျစ်တင်းသာရှိလျင်တွင်းထဲမှာဘဒူကောင်တင်းသာရှိတယ်။ထို့တွင်းထဲကိုလူနဲ့တလိဆန်တွေခြေချွန်ကြွေရောလူပါသွားလျင်ရောအသက်အန္တရာယ်ရှိတယ်။ဘဒူကောင်ရဲ့အစိမ့်နဲ့ထိမိလျင်တေလူမျိုးပါခံကြရတယ်။ချွန်ထက်တဲ့အဆွဲတွေနဲ့ဝိုင်းဝန်းကပ်ဖြတ်စားတော့ကြလေအချိန်နှဲငယ်တွင်မှအယိုးကျသွားနိုင်တယ်။ဒါကြောင့်အန္တရာယ်များတဲ့ဘရူတိုက်တွေကိုလိုက်လံရှာဖွေပြီးဖျက်ဆီးကြရတယ်။ထို့သောဖျက်ဆီးနိုင်လို့အန္တရာယ်များတဲ့ဘရူကောင်တွေကလည်းရော်ပါသွားကစားရွေကောင်းတဲ့ဘဒူဇံတွေလည်းရကြတယ်။တစ်ချက်ကုန်နှစ်ချက်ပြတ်သဘောမျိုးဖြစ်ကြတယ်။သို့ကြောင့်လဲဘဒူလိုက်တဲ့မုတ်ဆိုးတွေပေါပေါလာရပါတယ်။သို့သောဘဒူတိုက်လိုက်ရမှာအခြားသူတော်တွေကဲ့သို့အန္တရာယ်များလာတာကြောင့်လူတိုင်းမလုံးဝင်ကြပါဘူး။တော်တလေးဆံများအမြင်ရတယ်။အစိမ်များနဲ့ပြစ်ပါကတည်တယ်။ဓာလန်လက်နဲ့တို့နဲ့တက်ဖြက်ကတည်တယ်။ပြားအောင်ကတပင့်တကိုင်းမှဆွဲလို့မြင်ရတယ်။မီးနဲ့မြိုက်ကအဝေးကိုပြေးတယ်။ဘဒူကောင်ကမြေတွင်ထဲမှနေတာကြောင့်မမြင်ရပဲ။တနက်နဲ့ပြစ်လဲမရ။အစိမ်များနဲ့ပြစ်လဲမရပဲ။မြေကျင်းထဲမှရှိနေလို့မီးနဲ့မြိုက်ရလဲမရပဲ။မီးနဲ့မြိုက်ဖို့မဆိုထားနဲ့။ဘဒူအောင်အနာကိုပဲကတ်ခွင့်မရပဲ။ဒါကြောင့်တော်ရုံမုတ်ဆိုးတွေကပြားလိုက်ပြားဖို့လုံးဝင်ကြတော့လဲဘဒူဖူချင်းကိုတော့မလုံးဝင်ကြခြင်းဖြစ်တယ်။နှစ်စဉ်ဩဂတ်လကနေစက်တင်ဘာလတို့တွင်ဘဒူလိုက်လေရှိကြတယ်။ထို့အခါမှန်ကင်းတောင်ပေါ်သို့ဘဒူတိုက်ရှာဖို့ရန်မုတ်ဆိုးသုံးယောက်တက်လာကြတယ်။ကြာညီနာရွာမှနေတဲ့နေမောင်စော်တီငမဲအောင်တို့သုံးယောက်ပင်ဖြစ်တယ်။သုံးယောက်စလုံးတတူရွယ်တွေဖြစ်ကြပြီးတက်ညီလက်ညီလောက်ကင်ကြသူတွေလည်းဖြစ်တယ်။သုံးယောက်သာတော့တက်ရမှာယူဆောင်လေးရှိတယ်လေးများဓာလန်လက်နဲ့တို့လဲပါလာတယ်။ဘဒူတိုက်မှာအလွယ်တကူရှာဖွေတွေ့ရှိနိုင်တာမျိုးမဟုတ်။တောချောင်းတောင်ကျော်သဘောတဘာဝကိုမသိပဲတောထဲလျှောက်သွားနေပါကဘဒူချင်းမတွေ့ခင်မှာဘဒူချင်းနဲ့ကြပြီးတေရယုံသားရှိတယ်။
当包腰团呢，五爪多半当买牛，这里通山西热带，点腰八大家嘞。不读欧内西老的尼亚腰带卡，不读欧下坡沿段龙岩山点家阿罗嘞。五爪我龙龙我靠右边，一月偏瑞得差别阿嘞。我龙太偏嘛，一定有拉嘞，我眼高那边，丢么家子耶，就那其他别人闹，托尼亚对嘛，少多家阿嘞。不读阿面西身边，难看来高呢。一查俺家的，俺爷我不都搞那样不在的？俺爷那样里，伢人伢干的，偷生拉家嘞。一到为人伢里啊，俺那我伢难的喽，不为什么要你领嘞？俺我面对难呢，俺我面难呢，偷生拉家边，俺打我该撇里了嘞。偷偷要拉啥到那些，俺我查被他来的。你忙啊，俺爷的搞太偏嘛其他嘞，我龙我该边，得你那少女嘞。老哥来把拉嘞，昨天那个没养的娃嘞，也是新人他比来家嘞。偷偷来那人，不为什么事嘞，不如讲钱瑞我嘞，几百家嘞。你忙啊，我龙太偏嘛，人他嘞，我养我，也是没别钱，少多你嘞。等你还要多，也比拿算来的。多人嘛，多拉你家都来撇了，阿伟也偏拉嘞，他娃的讲也耽误，他里就没嘞。别拉，大妈妈好，不读讲啦。拿算你嘛。多瑞亚变出来嘞，不如讲啊！我龙太嘛，伢他嘞，我养我拉拿嘞，都拿来打呢，我龙我查他比来的。土一千里啊，阿多变得里他嘞，不如讲啊，阿三门的阿叫，如果阿你也没背进去的，阿改月的阿三门对呗，都欧呢泥巴个，阿查不如讲了，七千多块币，那要打开价嘛，得查呗。我龙我查比来多，不如讲啊，我养他我，带几买几，该撇啥道理嘞？偷偷杀到那些，你忙啊！来一天嘛，等把拉嘞，哎呀，我就苦偷油嘞。我表小妹妹撇的，我表小妹我，小官给都表露他呗，啊杀的苦嘛，连毛啥都其他嘞。不都讲我杀我，带几枚子该骗那些，小官呢做卡，七百来里嘞。不都讲杀我没你喽，小官说比七百提压里嘞，啊杀压嘞不都讲我他偏多嘞，都带用西药，偏比的人不见撇嘞啊。都变多少卡？我表面呢其他嘞，连毛里也八多嘞。不都呢？我表面我们面难多嘞。啊，漂亮连毛咯，微微安的面难呢。变多呗，哪个来家住？你怎么变心呢？你是嫌他比金马偏美？偷偷表叔个，都要打，不都讲哪个？车也高卡来家里了嘞。等你也要这卡，谁也变多嘞？不都讲啊，偏跟你表多里嘞。来讲转世后，问大姐妹撇的，偷看你妈那东西个，什么来多呗，也来家嘞。不如今年你那里，娘说话的里他嘞，哥啊没面到嘞，今朝不读了呀，明明都面多吧个，俺你也落面嘞。如果面来大呢，拖拉皮，往往打开家门嘞。听你家人表多少说咯，都说转你那多嘛呗，什么对家嘞，得里他家。啊，渐渐的里别别，切咱们家少多别，来来下回家呀。看哪家咯，没管了的苦嘛，当不得出来没得你嘞，不如见我对呀嘞，不如见嘛，啊多吉嘞，哎你哪都晓得，这边从朋友家过有个，不如我呢，你奶奶娘你啊，都该多加比，啊钱呢几家嘞，这三个钱呢，对呢我问包托包，把那包洗嘞，不如嘞问托表你嘞，问包托包边，没来包来洗呗呀，托没来包洗的你啊，啊对差没打他嘞。偷偷地朝马大伯，三朝时的一流待遇啊！宝都的院里边生着，新南几院里呢，比老他嘞，买到对哦。啊，现在边他伯，托你阿妈呗，是看差你阿嘞。你一切嘛，不对我女儿么，敢问哪家？伢钱要多嘛，是看差阿妈。老安啥样嘛撇呀？都要打巴拉嘞，啥道对哦？啥比？这一的么哪有家嘞？下地个木工个啥撇多嘞？木个生不差的呗。月前里人话比，得钱那个得你得的。多人嘛嘞，炒对木得么稀烂呗？是大新年的嘞。多人嘛炒得里生女人女哦，得里他也来变，路里我娘说都卡边嘞。苗叫钱啥事嘞？对手的娃儿也女哦嘞，得里他家嘞。啊，刚得到嘞，娘说女儿背着的他娃儿撇的，都要打北门来喽，哎你家呀？哪里嘛，土生的单张牛来嘞？也是搬进来的，牛排前养那位皮大张，毛那位。
都要打个别个压踏比啊等家要起来多。这点我问你的个拉你要对呀嘞。这点我问你嘛这边不啊家欧女心里得破杀比把住欧女脸嘞都刷比把住三流杀到这点他的娃没有撇的。这个了没事的碰他来着家都打呗撇撇把住都打呗撇撇没教育我呗。我问那个都是东向西安的呀不过拉你这么后悔把住欧西要端你这撇的。好都卡呗我问那个把住欧都刷比撇撇撇。把住三人来杀不了了呗。把住欧撇人哦把住人家去穿了呗我路吧都卡呗嘛呗不留留家门嘞。你老毛你妈咯你你要穿别路没撇着而且你几笔嘛留下了嘛呗。你妈我问那个我哭你娘那边我告诉你了。昨天啊，独立又变也没了，没变呢。我没得个嘛，我如是要哪里没？二弟老妈不独立吧，来让人看没？你妈啊，表老妈独立又变差他嘞。我那个罗，都罗新的人家我来没面，可有来没塞呗？那看我这小兄弟，不独往西奥端你嘞。你妈罗妈，开里的面，第一家嘞，偏就中阿伟罗嘞。不独见对比话个，不独三没亚呗，不独来打开阿伟罗没？我问那个安南看的人，不都往西安的门里面要这个？就那不都讲那边的人单留家里来？脱开马背，门庙里那皮皮的裤包拉来，啊，家肉么好？街上那家兴的鸡包拉件皮的，家兴的啊，微微个么好背，不都往西安的呀，都还马背皮的。家兴的家肉，我问啊，车辆单多少嘞？得雷山路吗？明明都哪里？得皮问家多嘞？我奶奶说我们用的对了照用在家里了。不都用啊还来嘛心里比这家的朋友过上家里的高原乌高麦偷出来了。乌高麦没快当路看急了家也刚起我对了呀然呢我问嘛照用转呢那照片别理了。这穷家啊出来了家啊他们来呗都两度变完多了。都多了这里三个路也留下木内单路家不都用嘛来你里面。别人的给都都往往来骗你了。头一千年牛马肉不都朋友没压着呗。大便不都往保温间嘛嘞家的高也蛮皮的。黑蛋如果嘞没家看那家的压嘞。都快吧别过人家不都破皮门那有边没老路熬没有嘞。那苦肉不都往哪让个破门了肉不留留家门嘞。我没熬啊李丹都都那没嘞。不都往赚你的钱多耶得够嘛不。老毕都好几个嘞哎你要买新的包没这钱你要买多呗哎你不图我那么把路你来没丢。哎呀包括过来没杀我都没杀我来没摘的搞油包上的亏了你妈不俺们来边。俺没俺妈表容俺表皮家庭在家里卡是不敢念多嘞。多人嘛是搞我没事没见没表那个你要不要清楚了我如不问见嘛你要哪里哦我你要哪里哇、啊、你也别哪里你要继续的。你们表示吗见你要来把妈妈表示呗一旦这多家人。都如一旦这多人不问见嘛嘞这些人的多里多人。不图三嘛接下来都要人嘛你都如一波一样的是杀到破亚的没有问题的。都到不图三要破坏六个人你也要哪里。我说不如今我要啥嘞不如今对人文包托包呢没来包的心里啊唱庙继续打比娘前要得提六个耍上家啊嘞。娘前要得卡也不给都一天比。不如翁包我没有差的给都天比啊嘞。跟上的人不如刚的啊没有差比天呢对那我变完多嘞。托卡跟上的人露露啊啊等有来嘞熊子中的对包没来包满的庙被受比啊嘞。被逼的卡新南集院的比如他的买到过米秀比米过贵的哦。我表弄的对那样没对比亚的。偷偷比如前我买偷的留口的。米过贵的对那问多的卡不都刚弄嘛没未必他变家的。多多嘞他帮我们洗了路对那马边送年你肉的。啊变把马米过没对的肉啊嘞接单于没亚啊什么变没对比亚的。啊多家肉米过贵的家对那马去的不都刚阿喽得多家里肉的。阿龙得多少卡今天嘛当门客单啊查单位没查阿罗呗。不都刚你得多少卡对人报表人呢不都进我票来得卡阿
အောက်မှာဘဒုကောင်တွေတွေပုံထက်နေပြီးအပေါ်မှာဘဒုဆန်အပြည့်ရှိတယ်တက်လက်တွေအားအထက်လိုက်ရှိနေတော့တယ်ပြားတက်လက်နဲ့ဆင်တူတဲ့ဘဒုတက်လက်တွေကိုဖြုတ်ယူလာပြီးတဲ့နောက်အိမ်ကိုရောက်တဲ့အခါရင်နှွေးငွေနဲ့ဘဒုဆန်ချက်တဲ့အထိပေါင်းတင်ပေးရတယ်ဘဒုဆန်တွေချက်တဲ့အခါအထဲမှာရှိတဲ့နှုတ်ရည်တွေခဲသွားပြီးအဆန်ချောင်းသွားလေတယ်ထို့အခါအသာခါချလိုက်ုံနဲ့ဘဒုဆန်တွေထွက်ကြလာတော့တယ်ပဒူဆန်မှာနှုတ်ခဲပြင်ဖြစ်တယ်။နွမ်းနှုတ်ခဲကျွဲ့နှုတ်ခဲကဲ့သို့အရသာရှိပြီးစားကောင်းနေတယ်။ပဒူဆန်နဲ့တောင်ရထမင်းကိုစားလျင်စားမပြီးခင်မှာပဲမျက်တောင်ဆင်းကြလာတော့တယ်။အရသာရှိလို့များများစားလျင်မထနိုင်တော့ပဲ။အချို့ကတော့ပဒူဆန်ကိုကြော်ပြီးလက်ဖက်ရည်ချမ်းနဲ့စားတော့ကြတယ်။ပဒူဆန်မှာအစိတ်ရှိလို့ကိုဝင်တွေမစားကြရပဲ။စားတော့မိပါကကိုဝင်ပျက်စီးတတ်ပေတယ်။နေမောင်တို့သုံးယောက်မှာပဒူဆန်ဖွင့်ရန်အတွက်တော်ရဲကိုလာကြတယ်။ပဒူချင်းလဲတွေ့ရပြီထိုနေရာကိုရောက်ပြီးအခြေအနေစောင့်ကြည့်နေတော့မှအနောက်ရှက်ကပေါ်လာခြင်းဖြစ်တယ်။ဒါကြောင့်ဘာမှမလုပ်ရတော့လို့တပင့်ကြီးတပင်ပေါ်မှာလင်းစင်ထိုးပြီးတညနေကြရတယ်။အခြေအနေကောင်းမှကပဒူချင်းရှိရကိုတကြောပြန်ဆင်းရဲစူးစမ်းကြတော့လဲအခွင့်မတားတော့ပဲ။သူတို့ဆင်းရဲစိတ်ကူးလိုက်တိုင်းကြားဟိမ့်တန်ကြားလိုက်ဖြစ်ရတာကြောင့်စိတ်လျှော့လိုက်ရတယ်။ငါတို့ပဒူချင်းမဖွင့်စေချင်လို့အနောက်ရှက်ပေါ်နေတာများလားမသိပါဘူးကွာ။လုံးမရတော့လဲတပ်ပြင်ပေါ်မှာပဲတေးအိတ်ကြတာပေါ့စိတ်လျှော့ကအိတ်ကြရတယ်မိုးကုန်ကစားကာလာဖြစ်လို့အေးအေးထက်ကလည်းတိတ်မများလာတာကြောင့်ကောင်းစွာအိတ်ကြရလို့သုံးယောက်သားနှစ်နှစ်ကြိုက်အိပ်ပျော်သွားကြတယ်ထို့သူအိပ်ပျော်သွားစဉ်နီမောင်မှာထူးဆန်းတဲ့အိမ်မက်တစ်ခုကိုမှတ်တယ်အိမ်မက်ထဲမှာကြီးမားလာတဲ့ကြားဖြူကြီးတစ်ကောင်တွေ့ရတယ်ကြားဖြူကြီးကတမန်ကြားနဲ့မတူပဲလှပတင့်တယ်မှုရှိတယ်တော်ရဲကထွက်လာတဲ့ကြားဖြူကြီးကိုမြင်တဲ့အခါနီမောင်မှာညှားစွာအံ့ဩနေတယ်သူတို့နေတဲ့အရက်တွေသားမှာရှေးခါကကြားပြူမင်းကအောင်ကျော်ပိုင်နဲ့အရက်တွေတကားတစ်ခုဖြစ်တာကိုတော့လူကြီးတွေပြောတဲ့ကြားဘူးတယ်။သို့တော့ကြားပြူမင်းကအောင်ကျော်မရှိတော့ဒီမှာနှစ်ပေါင်းတော်ကြားခဲ့လေပြီ။ယခုတွေ့ရတဲ့ကြားပြူကြီးမှာဝိညာဉ်ပွားနဲ့ရောက်လာလေသလား။ဇဝေဇဝါနဲ့တွေးတောနေစဉ်ကြားပြူကြီးဟာသူတို့သုံးယောက်ရှိနေတဲ့တပင့်အောက်ကိုရောက်လာကစောင်းစောင်းတိုင်းကအပင်ပေါ်ကိုမော့ကြည့်နေတယ်။ထို့သူကြည့်နေရင်ကြားပြူကြီးကလူအသွင်ပြောင်းလဲလာတယ်။သမန်းစားရီကဲ့သို့တဖြည်းဖြည်းနဲ့ကြားသွင်ကနေလူအသွင်ကဲ့သို့ပြောင်းလဲလာလေတယ်။နီမောင်မှလည်းသမန်းစားရီအကြောင်းကိုကြားဘူးတော့လေလက်တွေ့တော့မမြင်ဘူးပဲ။စောင်းကြောက်ထိုင်နေတဲ့ကြားပြူကြီးမှာပထမဆုံးဥကောင်းကစပြီးလူအသွင်ပြောင်းလာတယ်။ကြားသွင်ပြောက်သွားပြီးခံကြားတဲ့လူတယောက်ရဲ့အသွင်သဏ္ဍာန်တဖြည်းဖြည်းပေါ်လာတယ်။အရင်နောက်ခေါင်းကိုခန္ဓာအပြင်ခြေလက်တို့ပါမကျန်းလူတယောက်ကဲ့သို့ဖြစ်သွားတယ်။၎င်းကိုယ်ပေါ်မှာဝတ်ထားတဲ့အဝတ်စားတွေဟာရှေးကရှမ်းလူမျိုးတရုတ်လူမျိုးတို့ဝစ်စင်တဲ့ပိုးတဲ့ဝစ်စားတွေဖြစ်တယ်။အသက်ရွယ်ကတော့40ကျော်50ပတ်ဝန်းကျင်ကရှိပြီးခံကြားတဲ့အသွင်ပြင်မျိုးရှိတယ်။ငါတို့ကြားဘူးတာကတော့ရှေးနှစ်ပေါင်းများစွာကဒီနယ်မှာကြားသွင်ပြောင်းနိုင်တယ်။ကြားပြူမင်းကအောင်ကျော်အုပ်ချုပ်ခဲ့တယ်လို့ကြားဘူးတယ်။ဒါပဲမဲ့ကြားပြူမင်းကအောင်ကျော်ကွယ်လွန်ခဲ့တာနှစ်ပေါင်းတော်ကြာရောပေါ့။အခုတပ်ပင်အောင်မှာရောက်နေတာကြားပြူမင်းကအောင်ကျော်ဆိုတာများလား။သူကတိတ်တိတ်ရှိတဲ့သူဆိုတော့ဝိညာဉ်ပွားနဲ့များဒီနေရာပြန်ရောက်လာတာများလားအမျိုးမျိုးတွေးတောနေစမှာပဲတပင့်အောင်မှာရှိနေတဲ့လူကြီးဟာသူတို့ရှိနေတဲ့တပင့်ပေါ်ကိုတစ်ချက်မော့ကြည့်ပြီးလာလန်းအတိုင်းတော်ရဲကိုပြန်ဝင်သွားတယ်သူဝင်သွားပြီးမရှိမနှောင်းမှာပဲထိုနေရာဘက်ကကြာဟိမ့်တန်ကြီးကိုကြားရတယ်နောက်တော့ပြန်လဲအိပ်ပျော်သွားပြန်တယ်နောက်တစ်နေ့နှစ်ပိုင်းချိန်ရောက်တဲ့အခါသုံးယောက်စလုံးအိပ်ပျော်ရာကနိုးလာကြတော့ညီမောင်ကသူ့မြင်မှတ်တဲ့အိမ်မက်ကြောင်းကိုပြန်ပြောပြလိုက်တယ်မင်းတခုဆိတ်ဆွဲလို့မတော်လဲဖြစ်မှာပါငါတို့မအိတ်ခင်ကကြာဟိန်တန်တွေကြားခဲ့ရတယ်လေငမဲအောင်ကပြောတယ်လူကြီးတွေပြောတဲ့ကြားပူတာကတော့ရှင်းနေပေါင်းများစွာတုန်းကဒီနေရာဒေသတွေဟာကြားပြူမင်းကအောင်ကျော်ပိုင်တဲ့နေရာတွေလို့ပြောတယ်ဒါကြောင့်အတိတ်မိတ်ပြတာလဲဖြစ်ချင်းပြမှာပေါ့ကွာသူတို့စိတ်ထင်ရအောင်ပြောကြရင်သုံးယောက်သားတပင့်အောက်ကိုဆင်းလာကြတယ်တပင့်အောက်ရောက်တဲ့အခါဘသူတိုက်ရှိအောင်တကြောပြန်ပြီးတွားကြည့်ကြတယ်ဘဒူတိုက်ကတော့နေ့အချိန်မှာဘာမှလုပ်လို့မရ။ဒါကြောင့်တနေ့လုံးထိုင်ဆောက်ပြီးညချိန်ရောက်မှသာတကြောပြန်စူးစမ်းရပြီတော့မယ်။သူတို့လည်းဘဒူတိုက်ရှိတဲ့နေရာနဲ့မနီးမွေးမှပဲစကန်းချပြီးစောင့်ဆိုင်နေတယ်။နေ့ချိန်ဖြစ်တာကြောင့်တပင်ပေါ်တက်စရာမလိုပဲအရေးကောင်းတဲ့ညောင်လန်းပင်ကြီးအောက်မှာပဲစကန်းချကအသင်းပါလာတဲ့အစားစာတွေကိုစားတောက်နေကြတယ်။ထို့သူစားနေစမှာပဲတော်တော်လာတဲ့ခြေတောင်ကြားရလို့အတန်ကြားရဘက်ကိုလှမ်းကြည့်ကြတယ်။အတန်ကြားရစဉ်ကလူဒါမှမဟုတ်တိရစ္ဆာန်တော်တော်များလာနေတယ်လို့ထင်မိတော့လေတကယ်တမ်းထွက်လာတဲ့အခါမှာတော့လူတယောက်သေးတာဖြစ်နေလို့အံ့ဩသွားကြတယ်
တပင်ချုံကြားထိုးထွက်လာတဲ့ထိုးလူကိုမြင်ရတဲ့အခါနီမောင်မှာညားစွာအံ့ဩသွားတယ်။အခြားတော့မဟုတ်ထိုးလူကြီးကညားအိမ်မက်ထဲမှာတွေ့မြင်ခဲ့ရတဲ့လူကြီးပင်ဖြစ်တော်တယ်။အဲ့ဒီလူကြီးကိုငါညားအိမ်မက်ထဲမှာတွေ့ခဲ့ရတယ်။ဟမ်ဒါဖြစ်ကြလူရောင်ဆောင်လာတာများဖြစ်နေမလား။သတိတော်ထားဟေ့တိုးတိုးပြောကသုံးယောက်သားတော်ရီကနေထွက်လာတဲ့လူကြီးကိုမျက်တော်မခတ်ကြည့်နေတယ်။အရေးကြောင်ရှိပါကချက်ချင်းအသုံးပြနိုင်ရန်ရစီရန်လက်နက်တွေကိုလည်းအစင်သစ်ချထားတယ်။ရှမ်းလူမျိုးတို့ဝစ်စင်လေးရှိတဲ့အင်ဂျင်နဲ့ဘောင်းမီပွားပွားတို့ဝစ်စင်ထားပြီးပူပွားထဲကိုခေါင်းမပေါင်းထားတဲ့ထိုးလူကြီးမှာဥပဒေကိုကောင်းသူတူဦးလည်းဖြစ်တယ်။မျက်လုံးမျက်ခုံးနှာရန်တို့ဟာယောက်ျားပေသားတဲ့ရုပ်လက္ခဏာမျိုးဖြစ်ပြီးနှကမ်းမွေးရှိတာကြောင့်လဲပူပြီးခန့်ကြတဲ့အသွင်မျိုးရှိလေတယ်။သူ့ထံမှာလက်နက်မပါလို့နည်းနည်းတော့စိတ်အေးသွားကြရတယ်။မနီမွေးရောက်လာတဲ့အခါထိုးလူကြီးကရက်တံပြီးပြောတယ်။ငါကမင်းတို့ကိုရန်ပြုတ်မဲ့သူမဟုတ်ပါဘူးကွယ်။ပြောစရာရှိလို့လာတာပါဟုတ်ကဲ့ဒီမှာစားတော့စရာတွေရှိပါတယ်စားရင်တောက်ရင်နားပါအောင်လာခင်ဗျာနေမောင်ကဖိတ်ခေါ်လိုက်တဲ့အခါသူတို့နဲ့မနီမွမရှိတဲ့တစ်တုံးကြီးတို့ဘုံမှာထိုင်ရင်စကားပြောကြတယ်ငါကတက်တက်လို့အစားတောက်ပဲစားတယ်အသားငါတွေမစားဘူးဒီမှာထမင်းနဲ့ပဲပုတ်ပါလာပါတယ်စားတော့ပါအောင်ထို့တို့ပြောပြီးပကံတစ်ချက်နဲ့ထည့်ပေးလိုက်တဲ့အခါလှမ်းယူပြီးစားတော့တယ်၎င်းစားတော့နေပုံမှာဖြည်းဖြည်းသာသာနဲ့ပဲအိန္ဒိယရလာတယ်။စားတော့ပြီးတော့လက်ဖက်ရည်ချမ်းတောင်းရင်ထိုလူကြီးကပြောတယ်။မင်းတို့ကြွေးတာစားတော့ရတော့လဲ။ဂျေစုတင်ရပေးမပေါ။ဒါကြောင့်ပြောစရာရှိတာရည်လေပြောခဲ့ရအောင်ပဲ။ပြောပါပါ။မင်းတို့ဒီနေရာရောက်နေကြတာဘဒူချင်းတူးကြဖို့မဟုတ်လား။ဟုတ်ပါတယ်အဘ။ဘဒူချင်းကိုဘာကြောင့်တူးကြတာလဲ။အန္တရာယ်များလာတယ်။ကျွန်တော်တို့ကစင်ရဲသားတွေပါ။ဘဒူတလက်ရရင်စားဖို့ပါပဲ။နောက်ပြီးဘဒူကောင်တွေများလာရင်လူနဲ့တလစ်ဆန်တွေကိုအနေရများလို့ပါ။ထို့တို့ပြောတဲ့အခါဧည့်သည်ကြီးဟာသဘောကျစွာနဲ့ပြုံးနေတယ်။ဘဒူကောင်တွေဘလောက်များများလူတွေနေတဲ့စီကိုတော့တကူးတကရောက်လာပြီးအနေရပေးကြတာမဟုတ်ပါဘူး။သူတို့အတိုက်မြုံကိုရောက်လာမှသာဝိုင်းပြီးတိုက်ခိုက်တာပါ။လူတွေလည်းကိုယ့်နေရာကိုလာပြီးထိပါနှောက်ရက်တဲ့အခါဒီလိုပဲရန်ပြုတ်ကြတာပဲမဟုတ်လား။ဟုတ်ဟုတ်ပါတယ်ဘဒူကောင်တွေလဲပြားကောင်တွေလိုပါပဲအခြားအသက်ရှိတဲ့တတဝါတွေလိုပါပဲမင်းတို့မတက်လဲအချိန်တန်တော့လဲတည်သွားကြတာပါပဲအဘကဒီကျောင်းတွေကိုဘယ်လိုများသိနေတာပါလဲငါကတောထဲမှာပဲအမြဲနေတဲ့သူဆိုတော့တောထဲမှာရှိတဲ့တလိဆန်တွေအကြောင်းကိုသိတာပေါ့ကွယ်ပြားရည်လိုချင်ရင်ပြားအုံကိုဖြတ်ကြရတယ်ပြားကောင်တွေမသိပေမဲ့တားလောင်းတွေကတော့ရာပေါင်းများစွာတေးကြရတယ်မဟုတ်လားဟုတ်ပါတယ်ဒါကြောင့်ရှေးကသူတော်ကောင်းတွေကပြားဖို့သားထိုးမရားခိုးဆိုပြီးအပြစ်ကြီးလာတဲ့အလုပ်သုံးခုကိုပြောပြခဲ့တယ်ပြားဖို့တာရဲ့သူတော်ဘာသားမရပြင်းမစော်ကားတာရဲ့တလိမ့်ဆန်တွေကိုသားထိုးမွေးပြီးတက်ပြတ်စားတော့တာရဲ့အပြစ်ကြီးတဲ့အလုပ်မျိုးတွေပဲနေမောင်တို့သုံးယောက်မှာတော်ရဲရောက်လာတဲ့အခါပြဖို့တဲ့အခါဖွကြလို့ထွေထွေထူးထူးဘာမှပြန်မပြောပဲငြိမ်နေကြရလေ။ပြဖို့တဲ့အလုပ်ကပြားလောင်းတွေပဲတည်ပြီးပြားကောင်ကြီးတွေကတော့မတည်ကြဘူး။သူတို့အတွက်ရှာဖွေစုဆောင်ထားတဲ့အစာတွေနဲ့အတိုက်မြုံပြတ်တာတော့ရှိတာပေါ့။ဒါထက်ဇိုးတာကဘဒူဖို့တဲ့အလုပ်မျိုးပဲ။ဘလို့ကြောင့်လဲအပါ။ဘဒူဆန်လိုချင်ရင်ကျင်းထဲမှာနေတဲ့ဘဒူကောင်တွေကိုတကောင်မကျန်တက်ပြတ်ပြစ်ကြရတယ်။အကောင်ကြီးတွေရောအကောင်သေးတွေပါမကားသားလောင်းတွေပါတက်ပြစ်ကြတာမဟုတ်ဘူးလားမှန်ပါတယ်ထောင်ပေါင်းများစွာရှိတဲ့ဘဒူကောင်တွေကိုတွင်းထဲမှာပိတ်လောင်ပြီးမိခိုးမိုင်းတိုင်တက်တဲ့အလုံမျိုးကိုအပြစ်ရှိတယ်လို့မင်းတို့မထင်ကြဘူးလားနေမောင်ကတက်ပြင်းတစ်ချက်ချပြီးပြန်ပြောတယ်တကယ်တော့ကျွန်တော်တို့လည်းသိပါတယ်ဒါတွေကိုလုံချင်လို့လုံနေကြတာလည်းမဟုတ်ပါဘူးစင်းရတော့လည်းအပါရဲ့ဒီလိုသိပေမဲ့လည်းလုံနေရတာပါပဲတကယ်လို့ဒီထက်အဆင်ပြေလာရင်တော့မလုပ်တော့ဘူးလို့စိတ်ကူးထားမိပါရဲ့။စင်းရဲပင်မဲ့ဒီလိုစိတ်ကူးမျိုးရှိနေတော့လဲမစိုးပါဘူးကွာ။ဒီလိုဆိုရင်တော့မင်းတို့၃ယောက်ကိုငါအကူအညီတစ်ခုတော့ပေးပါမယ်။သူတို့၃ယောက်ကစိတ်ဝင်စားကြည့်နေကြတယ်။ထိုအခါဧည့်သည်ကြီးကဆက်ပြောတယ်။ငါလည်းမင်းတို့လိုတန်မှန်လူတစ်ယောက်ပါပဲ။ဒါကြောင့်တိတ်တိတ်ရှိတဲ့လူတွေလိုရွှေတွေငွေတွေလဲမပေးနိုင်ပါဘူးကွာ ဒါပေမဲ့တခုတော့ပြောပြနိုင်ပါတယ်
明诺东阳我也不问家的了。别选我没压呗我也不压没收入按我多家的。我也不压了有用吗好不没来不穿了的我也家的个我也跟我要朋友啊嘛。没朋友嘛我爸也就能如果多人端的人呗我这批人没睡觉吧。地老了没叫吧那个没来不穿了的我也没诺对了爸妈没留家吧。而你母女娘几人吗学校到班的人母女刚对应盼问妈妈了。你猫谁天吗李林奶奶对来没人。对了吧他给我们带破表女人都得要个刘瑞得要买品牛骨肉表妹没听。大家才先变表来的。啊爸盼说人咯盼问妈人。这个罗妈不对了吧他对过了但我盼问的都得个过来要来了啊得看问呀妈不陪你阿妈多陪阿妹虽然打表吧。这个你啊陪你呗。没那片娘啊到得连拉别娘呗。而你娘嘛没那么重要。将你脑干细人的要多陪着。而你嘛欧共的路细人虽然有对人不好了。OK, 对吧嘞。拉别娘嘛母人没来家里呗。没那么将你脑一个那个欧共的细人的要跟你上去家吧。水阳找你人没得跟我打样朋友给家比着。高妈比阿爸表来打样盘妈妈。大伯妈这苦了是的人。没没盘给这家闹事对呢对人嘞没叫家呢。闹比没水阳没好人嘞没盘里呢。高妈比哥哥没盘妈说着把这件来没骗谁家玩的人过。家你闹干的还要多家比着。我来多少没。表示我说比多人变完多少人托我看妈都要打第二面哪第二季来家人。第六季季啊没出生母了少提啊表人。出生哪包括我说都我今年叫到哪人把叫到人来表多少人没第五呢我没按我表了你妈我来都对面的路表人。把叫来表多少人手了我说都要过不出现没出生路骗马包。他叫你个人啊那些对面没有对你了没有他的没他没有了。大片是说我来破解啊大妈妈好不好没啊不如天天路来说的耶。我告诉他没有人对不对我。大片都表达了你啊多路我骗爸妈了。表皮妈咯骗钱啊骗多家啊妈呗。爸妈妈叫家你咯钱是多家啊。大片不如见我们都老了。你妈妈刚看别人。都来也蛮不好铺在都演安尼也得哭人让对见对你嘛。你说都表演没呗多盼家了搞嘛嘞。你妈妈表了将你要个推推出爸妈别没表家了。大家都要打别心里等比托你要个穿了给家了嘞。那他是来你那套真的来说 Subscribe 留他不没没完的呢接住这么来先。